morning bread atwe nupabato ini ro use chapu nyoto salan apai nge tingan ni biro khon a pi chin mare pyar kin di nga ro kholung ya phit yue khon a ko pi do mu i pe yauk di kala athu thiphin kuma do mu chang thin sha ye shi i athu thiphin chano ro dukkha yauk de khama pe yauk de khama lo at de a chain ma pyar kin ga athu thiphin kuma chang thin sha de lo salan sa pyo di atai tike be ho man do mu do pyar kin phit de lun khe de na pa law ga chano ga sini de ne kaun dai tuk ko twa ba de twa yi ne chano in that day in it to know bombi ate my tit had a general pesa ega chap your water channel but he let bomb done it general z shock way who gd gina than I look jack or be not by my sunny day got dpc to cool with yeah she starts here to cool with yeah she's a general person she may look pesa ate totally roma pesa ate machine doman 3 yamid edit chamber than I look jack or be pity imminent gz account that blue imminent shook that content today below my plan yes I jump machine do ကျွန်တော်လည်းပစ္စည်းအိတ်ထဲမှာကလိုက်စီရောကျွန်တော်ရဲ့အရေးကြီးတဲ့ကပ်ပြားတွေကျွန်တော်အေတီအမ်ကတ်ကတ်ဆတော့ကျွန်တော်တို့တစ်ချက်တစ်ချက်အရေးကြီးတဲ့ကပ်ပြားတွေရောတလားစာကျွန်တော်တုံးတဲ့တုံးစည်းတွေရောအားလုံးထည့်ထားတဲ့အခါမှာကျွန်တော်တို့တုံးလှုပ်သွားတယ်မျိုးလုံးပြူးကျင်သွားတယ်ဘုရားသခင်မဆပါကိုတော်ကမမဆိုင်တော့ဘယ်လိုမှပြန်ရဆရာအကြောင်းမရှိတော့ဘူးလို့ချက်ချင်းဘုရားကိုတန်တားတယ်
ပြန်ရဘူးကိုတော့မဆာပါကိုတော့မမဆိုင်ဘလို့မရဆာအကြောင်းမရှိတော့ဘူးဆိုပြီးတော့ဆူတောင်းပါတယ်ပြီးတဲ့ကမှစိတ်ထဲမှာပါပေါ်လာတယ်လို့ပြောတဲ့ကမှကုန်တိုင်းမှာရှိတဲ့ကျွန်တော်တို့ဒီ loss and found ကောင်တာမှာတွားပြီးတော့စုံစမ်းဖို့နိုးစော်တယ်အဲ့ဒီကမှကျွန်တော်တွားပါတယ် loss and found ကောင်တာတော့မရှိဘူးသူတို့ information ကောင်တာရှိတယ်အဲ့ဒါမှတွားပြီးတော့မေးတဲ့အခါမှာကုန်တိုင်းကကြည်လွန်းလို့ information ကောင်တာတော့မနေရှာယူရတယ်ဒါနဲ့အောက်ထပ်မှာရှိတယ်ဆိုတော့တွားလိုက်တယ်အောက်ထပ်မှာရောက်တဲ့ခါကျတော့စစတုံးကကြေညာတာမကြဘူးလားတဲ့ပတ်စာအေးတလုံးကောက်ရထားတယ်ဆိုတဲ့တဲ့င်းကြည်ညာတယ်တဲ့အဲ့ဒီတဲ့င်းကြလိုက်တော့ကျွန်တော်အရန်မျောလေးချက်ပြန်ပေါက်ဖွာလာတယ်မွေးဖွာလာတယ်စိတ်ထဲမှာအရန်ပျော်သွားတယ်အဲ့ဒီပြန်တွေ့တဲ့ဟာကငါပတ်စာအေးဖြစ်ပါစေလို့စိတ်ထဲမှာကျွန်တော်ဆူတောင်းမိတယ်အဲ့ဒီကလူကလည်းဒါပေမဲ့ဒီမှာတော့မရှိဘူးတဲ့တုံးထပ်မှာရှိတဲ့ information counter အသေးမှာတွားပြီးတော့မင်းနဲ့ကြည့်ပါတယ်အဲ့ဒါမှတိမ်ထားတယ်တဲ့ကျွန်တော်လည်းဇနီးမောင်နှံအဲ့ဒီကိုတွားပြီးတော့စုံစမ်းတဲ့အကမှာဟုတ်တယ်ကျွန်တော်ရဲ့ပက်ဆာအိတ်လူတယောက်ကကောက်ရလို့အဲ့ဒါမှလာပေးထားတယ်ကျွန်တော်လည်းအရန်ဂျေစုတင်သွားတယ်အဲ့ဒါမှသူတို့မေးတယ်မေးတယ်အရာတွေမေးမြန်းဖောင်ပြစ်ဆက်ရှိတဲ့ဖြည့်ပြီးတော့ပက်ဆာအိတ်ကိုပြန်ပေးတဲ့အကမှာအထဲမှာရှိတဲ့ငွေသားရောကတ်ပြားတွေအားလုံးပါတစ်ခုမှမပြောင်းမရှာပဲလက်ထဲကိုကျွန်တော်ချို့ချို့ပြန်ပို့ပေးတဲ့အကမှာဘုရားတခင်ဆုတောင်းတာနာညောင်းတော့ကြောင့်ဂျေစုတင်နေဆိုပြီးတော့ကျွန်တော်ရုတ်တရက်ပြကိုဂျေစုတင်မိတယ်ကျွန်တော်ပြစဉ်းစားကြည့်တဲ့အခါမှာဒီထက်မကလေးနဲ့ပါတယ်ကျွန်တော်ပက်ဆန်အေးပြောက်သွားတာတနိုင်လောက်ကြာသွားတဲ့အချိန်မှာကျွန်တော်စုမတောင်းခင်ကတည်းကဖယားတခင်ကကြိုတင်ပြီးတော့အလုတ်လုတ်ထားတယ်ဆိုတာကိုကျွန်တော်သတိရသွားတယ်ဟုတ်တယ်ကျွန်တော်စုတောင်းပြောက်မှမသိတော့စုတောင်းမှလည်းမသိဘူးလေအဲ့ဒီအချိန်မှာဖယားကကြိုတင်ပြီးတော့ဒီပက်ဆန်အေးကိုပြန်ပြီးတော့လူပေါ်တော့ရိုးသားတဲ့လူတစ်ယောက်ကတွေ့စေတယ်ပြီးတဲ့ကမှဒီလူကလည်းဘာမှစိတ်ထဲမှာဘာမှရယူခြင်းနဲ့စိတ်မရှိဘဲနဲ့အားလုံးဘာမှမကြည့်မတို့ဘဲနဲ့ဒီ information counter မှာပြန်တော့အတဲ့အရာကဖရားမမလို့ရင်မဖြစ်နိုင်ဘူးဆိုတော့ကျွန်တော်ကောင်းကောင်းနားလေသဘောပေါက်တယ်အဲ့ဒီခါမှာကျွန်တော်ကပါခွန်အားတာ၍ရသွားတယ်လို့ပြောတဲ့ခါမှာပျောက်သွားတဲ့ပက်ဆန်အိတ်ကိုပြန်ရချင်းတဲ့ဩဖရားတခင်ကကျွန်တော်တို့ကိုအမြဲတမ်းမြင့်ဆန်တော်ခဲ့သူကြီးစုမဆနေတော်မူသောဖရားအထူးသဖြင့်ဒုက္ခရောက်တဲ့ခါမှာပူမကြောင့်ထင်ရှားတဲ့ဖရားတခင်ဖြစ်တယ်ဆိုတဲ့ဟောကျွန်တော်ချင်းတတိယတယ်ဖြတ်ရှင်ကိုသူပဲကျေးဇူးတင်ဖြတ်ရှင်လာမှာပုံကြည့်ပါစေကျွန်တော်တို့တပည့်တော်တွေအရင်အလဲမှာမုန်တိုင်းနဲ့မိတဲ့အခါမှာ line တဘိုးရိုက်ခတ်ခြင်းကြုံတွေ့ရတဲ့အခါမှာချစ်ချင်းခရစ်တော်ကရေပေါ်မှာလမ်းလျှောက်ပြီးလာတဲ့အတွေ့အကြုံတွေကိုကျွန်တော်သတိရတယ်ကျွန်တော်ဒုက္ခရောက်ပြီးဆိုရင်အမြဲတမ်းကျွန်တော်အနီးအနားမှာကျွန်တော်ကူမဖို့ဘုရားတခင်ကအမြဲတမ်းရှိတယ်လို့ကူမကြောင်းလဲတာ၍ထင်ရှားပါတယ်မလိုအပ်တဲ့အချိန်ပါမအချိန်မှာဆိုရင်တော့လေကျွန်တော်တို့ဖျက်ခင်ရှိကြောင်းကုမကြောင်းသိမသိရတော့လဲအထူးသဖြင့်လိုတဲ့အခါမှာတော့ဖျက်ခင်တကယ်ပဲအနိနာမှာရှိတယ်ဆိုတာနှုတ်ကပတ်တော်အဖြစ်တက်တည်ထူပါတယ်တက်တည်ခံပါလေလို့ဒါကြောင့်မို့ဖျက်ခင်ဒီငါတို့ခိုးလုံရဖြစ်၍ခွန်အားကိုပေးတော်မူ၏ပေးရောက်သည့်ကာလအထူးသဖြင့်ကုမတော်မူသောထင်ရှားလျက်ရှိ၏ခိုးလုံစားအကောင်းဆုံးကဖျက်ခင်ပြတဲ့အထူးသဖြင့်ခုလိုအချိန်ကျွန်တော်မြန်မာပြည်မှာဒီလိုအချိန်မျိုးမှာ
kolonglu akang zunia alung zunia ga phaya thakin ye than do ba ma be phit de so da go khon a pi bi ya si chuno khon a pi de khon a lu de a kha khan chaw paw de a kha ma a ni de a kha ma phaya thakin ga khon a pi de phaya thakin phit de yashna ma pung ji ba si phaya ga atu shi de a lut lut de so da go ti lai de a kha ma tage be khon a de phya pi lo pi na da phit de phaya thakin ga chuno go ni dan ညစံတော်ကဲ့သို့သူသားသမီးတွေကိုကြည့်ရှုနေတော်မူသောဘုရားဖြစ်ကြောင်းကိုတတိပေးလို့ဆိုခွန်အားပေးခြင်းပါတယ်ချစ်တော်ညီအစ်မတို့မာတွေတင့်ကိုဘုရားခင်ကအမြဲတမ်းညစီညစံတော်ကဲ့သို့ကြည့်ရှုကူမမဆာနေတော်ဘုရားတခင်ဖြစ်တယ်ဆိုတာကိုခွန်အားပေးခြင်းနဲ့မစိုးရင်နဲ့မကြောက်ရွံ့နဲ့တင်တဲ့သူဘုရားခင်ရှိတဲ့ငါတို့နဲ့အတူရှိတော်မူသောအီမာနီလဘုရားတခင်ဖြစ်တယ်ပြည့်စုံမှာပုံကြည့်ပါစေ။